အားလုံးပဲမင်္ဂလာပါရှင်စာရေးဆရာကြီးဂျာနယ်ကျော်ဦးချင်မောင်ဤအင်ဂျီမာယာဆိုတဲ့ဝိထုရှင်လေးကိုဆက်ပြီးဖတ်ပြမှာဖြစ်ပါတယ်ကျမနဲ့တူနားဆင်ခံစားကြည့်ပါရှင်အင်ဂျီမာယာအပိုင်းငါအခန်းငါနေကလေးအေး၍သွားသည်နှင့်တပြိုင်နက်ကိုမင်းဟန်လည်းပေါက်၍လာပြီ၏သို့သော၎င်းမှာတကိုယ်ကြီးဖြစ်သောကြောင့်ကျွန်တော်မျှော်လင့်သည့်အတိုင်းအခြားအဖော်များပါ၍မလာသည့်အတွက်ဘယ်နဲ့ကိုမင်းဟန်ခမရတယောက်ထဲလားကျုပ်ဖော်ရင်များပါလာဦးမလားလို့အခုတော့နည်းနည်းဆိုပါသေးတယ်သူတို့ည၈နာရီလောက်မှရောက်လာကြလိမ့်မယ်တဲတော့မများပါဘူး၃-၅ရောက်ဆိုသလိုပေါ့အေးပေါ့ဗျာတော်ရော့ပေါ့ကျောင်းနဲ့ခမားလူတွေကတောက်တက်သလားမပူနဲ့မောင်ဟောဟိုမှာတဲ့ဟုဆိုကကားရဲတို့လက်ညှိုးထိုး၍ပြလိုက်တော့ကြကျွန်တော်လဲကိုမင်းဟန်ပြရာတို့လှည့်ကြည့်လိုက်ရရက်ပလဲများပါ၍လာသည်ကိုတွေ့ရလိမ့်ကိုမင်းဟန်မှာရခင်ကောလိပ်တွင်စာတင်ကြစဉ်ကအတောက်စားကိုကျွန်တော်အနီးတူကျင်ခဲ့သူဖြစ်လိမ့်ယခုတော့၎င်းမှာအရာရှိကြီးတို့ဖြစ်၍ဖြစ်ရသည့်အရာရှိမှလဲပလိတို့နှင့်သဘောချင်းမကွဲလာတော့ကြအတောက်သမားတို့ဖြစ်နေကသွားလာရရင်အရက်မပါကမပြီးတကယ်သူရှိနေလေ၏ထို့ပြင်ယနေ့ည၌တွေ့ကြကြုံရမည်အရေးမှာတာမန်းများသွေးသားကောင်းသူတို့ဆိုကယူသွတ်တည်ကြည်သွားလာအောင်ပင်တုံ့နှုတ်ခြောက်ခြားဖွယ်ရာဖြစ်မည်မလွဲသောကြောင့်၎င်းတို့အတောက်သမားများထုံဆန်အရာရေစည်းကလေးတစ်ဖွဲကြိုတင်တောက်ထားလိုကြမည်ဖြစ်၍ကျွန်တော်ကဲ့သို့သောသူကပင်အရက်ကိုစိတ်ကူးရမည်လင်ဟန်ကွက်နှင့်ပါဆက်မကွဲမကွာကိုမင်းဟန်ကဲ့သို့နေတတ်သောသူတို့ကိုမူကားအရေးယူဆောင်လာခြင်းကိုလုံးဝအပြည့်စုံဝေးရမရှိဖြစ်နေလေ၏ကိုမင်းဟန်မှာစုံတော်ကြည့်သူဖြစ်သည့်အလျောက်ကျွန်တော်ဤမျက်နှာတွင်မတီးမငြိမ်သောအမှုရာကိုမကြာမြင့်မီတွင်အကဲခံမိလျက်ဟေ့ကိုမင်းမောင်ခမည်းမျက်နှာမသာပါလားဘာဖြစ်တယ်လဲမသာဘူးတော့မဟုတ်ပါဘူးနို့ပဲမဲ့ကိုမင်းဟန်ခမည်းကိုတော့မပြောရင်မပြီးလို့ကြုတ်ပြောစရာတခုရှိတယ်ခမရရရင်လည်းရေအပြစ်တင်ခြင်းနဲ့ဆိုရင်လည်းအပြစ်တင်ကျုပ်ခံရမှာပဲဒါကဏီတန်းကိုဗျကဲဆက်ဆံမအောင်စကူကိုဟိုအเจ้าမသိသေး၍ပြည့်ရဲပြူနေတော့ကြာကျွန်တော်လည်းမြည်သည့်အရာကစား၍ပြောရမည်ကိုအတန်းကြာစဉ်းစားပြီးနောက်မခင်ယုံနှင့်ကျွန်တော်နနခင်ကတွေးဆောင်ရခြင်းအကြောင်းကိုတလုံးစီပြန်လှန်ပြောပြလိမ့်ကိုမင်းဟန်သည်စေးတံကိုခဲရင်ကျွန်တော်အားဆူဆူဆိုင်ဆိုင်ကြည့်၍တလုံးမကြံသိနာလေအောင်နားထောင်နေလိမ့်ပထမ၌တော့ကျွန်တော်မှမခင်ယုံ၏အကြောင်းကိုပြောနေရ၍သူပြောရခြင်းလဲအထူးစိတ်ဝင်စားနေသည့်အတွက်ကိုမင်းဟန်စူးစူးဆိုင်ဆိုင်ကြည့်ရှုအခဲခံနေခြင်းကိုသတိမပြုမိပဲရှိလေ၏ပြော၍ပြီးကနေတွင်မှကိုမင်းဟန်၏ကြည်ပုံကိုသတိထားမိ၍ဆက်လက်ပြောရန်ယွန့်တလိုလိုဖြစ်နေပြီးမှရှက်ရမည်တငယ်ချင်းမဟုတ်သောကြောင့်အကြောင်းစုံကိုပြန်လှန်ပြောပြလေ၏ခမည်းသူကိုမပြတ်နိုင်တာတော့အမှန်ပဲနော်မေးမှမေးပါလေဗျာကိုချင်းမဲစာကြည့်ပါအောင်နော်ကျုပ်ဟာသူ့ကိုလင်းရှိတော့ပါတော့နားမလဲခင်ကလေးကဆွဲခဲ့တာဗျအခုမှလင်းရှိမှန်းသိရလို့ကျုပ်ချစ်ဟာရော့မသွားတဲ့အပြင်ပိုရောင်ကြီးမားလာတယ်ဆိုတာကျုပ်တယောက်ပဲသိနိုင်တယ်ကျုပ်လည်းမိမနဲ့အတွေ့အကြုံတော်များတဲ့လူတယောက်ပဲနှုတ်ပေမဲ့မှန်တာပြောရရင်သူတစ်ပါးအိမ်တော်ကိုတော့ကျုပ်မဖြစ်စည်းရဘူးဗျကိုမင်းဟန်ကျုပ်သူများအိမ်တော်ကိုဖြစ်စည်းတာမှမဟုတ်ပဲကျုပ်အရင်တုန်းကအမြင်နဲ့ပဲကြိုက်ခဲ့တယ်အခုအကြောင်းကိုသိရတော့ကျုပ်ကံအကြောင်းစိုးရတဲ့အတွက်ပိုပြီးသူ့ကိုဆွဲလန့်လာတယ်။ကျုပ်ဒါပြောတာပါဗျာ။အေးပါလေ။ဟုတ်ပါတယ်။ကျုပ်လည်းသိပါတယ်။နှုတ်ပေမဲ့ရှောင်ရင်ကောင်းတယ်ဆိုတာသတိပေးချင်တာပါပဲ။ခမည်းလေးစင်ချင်တော့တရားပြည့်စုံတဲ့သူတယောက်ပဲဟာကို။နှုတ်ဆရာဝန်ကိုခမည်းမမြင်ဘူးပေါ့။ကျုပ်တော့မမြင်တော့မမြင်ချင်ပါဘူးဗျာ။မှန်တာကိုပြောရမယ်ဆိုရင်အေးခမည်းမပြောနဲ့ကျုပ်လည်းမမြင်ချင်ဘူး။အခုဒီမခင်ယုံဆိုတာအင်မတန်ချောတယ်ဆိုတာမဟုတ်လားခမရသူ့ယောက်ျားမြင်ပြေးပြီးတက်ချင်တဲ့စိတ်တောင်ပေါ်လာဦးမယ်အင်မတန်ရုပ်ဆိုးတယ်လို့ပဲမဲ့ကလားထဲမှာတော့အင်မတန်ထက်တဲ့အနောက်နိုင်ငံတွေဘာတွေနှံ့နေပြီအစိုးရကစေယုံကြီးမှာဆရာဝန်ကြီးလုပ်ပေးတယ်ဖိုးစောကညင်းပယ်တယ်မယူချင်ဘူးတဲ့သူ့ဟာသူအေးအေးလူလူပဲသူ့အိမ်မှာဆေးရီစမ်းသက်လောက်ကန်ပြီးစူးစမ်းရှာဖွေနေမယ်တဲ့ပညာမှာတော့သိပ်ပြီးထက်ပါပါကိုမင်းဟန်ဒီကောင်ကကလာလားကလာမှာကလာမောင်ကြေးတထေမိသွင်းကိုယ်လေကြီးမွေးကိုရှုံးနေမထားဆိုတဲ့ကလာဗျ
မခင်ဦးဆိုတာခင်ဗျားပြောသလိုအင်မတန်ကိုချောတယ်ဆိုရင်တော့ဘဲဦးကြီးချီတာပဲဗျကျွန်တော်မှကိုမင်းဟန်ပြောသောစကားတို့ကိုပင်ကောင်းစွာနားမထောင်နိုင်တော့ပဲဖြစ်ရလေချင်းမခင်ဦးရဲ့တေကန်ဆိုးပါကလားဟုတောင်များပင်ခေါင်းမိလျက်အန်သွားကိုကျိတ်လက်သီးများကိုပင်စုံမိလေ၏ကိုမင်းဟန်လည်းကျွန်တော်ရင်းမချိမဆန့်ခံစားနေရသည်ကိုသိရှိသည်လားအဲ့ဒါတရားနဲ့ပဲဖြေပြီးတော့ကိုမင်းမောင်ကြီးခင်ဗျားကန်သူကန်မယ်ခင်ဗျားမှာဒီလောက်ရင်ထုမနာဖြစ်နေရင်သူ့ခင်ဗျားမှာဘလို့နေလိမ့်မလဲဆိုတာစဉ်းစားပြီးခင်ဗျားကိုကိုဖြေးဖြောက်ပြီးတော့ခတ်တာကခင်ဗျားတို့ကကြိုက်မိပြီဆိုရင်ပြီးရောပြီးရောကျုပ်တို့လိုပေါပေါဆဆမဟုတ်လို့ဝိရဏခံစားရတဲ့အခါကြည်စမ်းဘလောက်ပြင်းပြတယ်လဲလို့ကိုမပြုတ်ပြင်နိုင်တဲ့ကံတရားအရာမှာခမည်းတော်စိတ်ကြိုက်ကိုအယမ်းလိုက်ပြီးပုံသေးမှတ်ထားတာဟာမှားခြင်းပဲကိုမြင့်မအောင်မှားခြင်းပဲဒီတော့ခမည်းတော်ကိုခမည်းတော်စူးစမ်းပြီးစိတ်ဖြေပြီးတော့မဟုတ်ဘူးကိုမင်းဟန်ရာအိမ်ကောင်ကြတာကြပါစီတော့ကျုပ်စူးစမ်းပြီးဖြေဖြောင်းရင်ပြေပြောက်လိမ့်မယ်အခုတော့အသေးနာစရာဗျာမခင်ရောမခင်ရောဖြစ်မှဖြစ်ရလေချင်းမခင်ရောရဲ့ဖြစ်မှဖြစ်ရလေချင်းဟုတ်ညင်းညင်းညူညူပြောဆိုမိရနိုင်ကျွန်တော်မှာလိုက်လိုက်လဲလဲဝမ်းနဲ့ပက်လက်ဖြစ်နေသည်ကိုရိမ့်မိသိရှိသည့်အလားကိုမင်းဟန်သည်တစုံတရာဆက်လက်မပြောတော့ဘဲညိန်သွားလေ၏ထိုခိုက်တွင်ကိုရည်မွေးဝင်ရောက်၍လာပြီလျင်ထမင်းမွေးအသင့်အပြင်းစင်ပြီးပြီဟုပြောသည်ဖြင့်ကျွန်တော်မှာကိုမင်းဟန်အားဆွဲခေါ်သွားပြီလျင်ထမင်းစားကန်းတွင်သို့ဝင်ရောက်ရလေ၏ထမင်းမွေးတွင်ကိုမင်းဟန်သည်၎င်းကျွန်တော်သည်၎င်းစကားများစွာမပြောကြတော့ဘဲကိုစိတ်ကူဖြင့်ကိုတွေးတော်ရင်သာစားတော့ခဲ့လျက်ပြီးသည့်အခါတွင်လဲကိုရီမှုရခေါ်၍ဆေးလိပ်များတည်စီပြီးလင်ကျွန်တော်မှမူကိုမင်းဟန်ထန်ခိတာဟုခွင့်တောင်းလျက်ကျွန်တော်အိမ်ရာထက်သို့ရောက်ပြီးလင်မခင်ရောင်နှင့်ကျွန်တော်ဤဆိုးဝါးလှသောကံကြမ္မာကိုသာအဖန်ဖန်ခါခါအပြစ်တင်မိလေတော့၏၈နာရီထိုးသည့်နေ့တစ်ပိုင်းနဲ့ဧည့်သည်များရောက်လာကုန်ပြီဟုကိုရီမှုလာရောက်ပြောသည့်အတွက်ကျွန်တော်လဲထား၍လိုက်ပါလာရကဧဝုပြုငါစွာမပူရုပ်ဆောင်၍ပြောဆိုဧခံနေရလေ၏ကိုမင်းဟန်မှာထိုလူများလာမှလွန်စွာအတက်၍လာဝင်ရလေ၏နောက်ရောက်လာသောလူများမှာရဇဝိအင်စပက်တော်ကိုဖေထွန်းဆက်အင်စပက်တော်ကိုလာထွေးနှင့်အခြားပလိတ်အမှုတန်း၃ယောက်ဖြစ်ပြီကိုဖေထွန်းမှာအမှုထမ်းရင်း၍အတော်ပင်ယောက်ျားပိသားသည့်လက္ခဏာရှိလေ၏ကိုမင်းဟန်ပြောပြချက်ရဆိုလျင်ကလုံးတဘုံများထားကြွစဉ်ကကိုဖေထွန်းသည်တာမန်ပလိတ်တို့မစွမ်းဆောင်နိုင်သောအမှုတို့ကိုထမ်းဆောင်ခဲ့သူဖြစ်၏၎င်း၏ကိုလုံးကိုထဲမှကြည်၍အားရဖွယ်ရပင်ဖြစ်လေ၏ရာဇဝဲအုပ်ကိုလာထွေးနှင့်ပလိတ်မှုထမ်း၃ယောက်မှလည်းတတိပြတိနှင့်ပြည့်စုံပုံရကြပေ၏၎င်းတို့မှကိုဖေထွန်းကဲ့သို့ပင်ထောထွားကြမ်းကြမ်းဖြစ်ကြရာကျွန်တော်မှ၎င်းတို့အလဲတွင်အပိန်ဆုံးဖြစ်၍တတိပြတိအ ਨੇ ဆုံးဖြစ်ပြီးဟုတွေးမိကရှက်တလို့လို့ရှိမိလေ၏ကိုမင်းဟန်မှရာထူးအဖြစ်ဤလူစုတွင်အကြီးဆုံးဖြစ်သောကြောင့်ရှေးဦးပထမအားလုံးပင်ကြောက်ရွံ့ရိုသည်တကယ်သို့ထိမ့်သိမ့်နေကြရတော့လေ၎င်းကစား၍ဖော်ဖော်ရွေ့ရွေ့တစပွဲထဲထိုင်၍ဖဲစတင်ကစားသောအခါအားလုံးပင်မိတ်ဆွေရင်းကဲ့သို့ဖြစ်ကအပြောတစ်ပါးကြီးဖြစ်သွားကြလေ၏အကြံများတောင်းမိသောအခါတွင်ကအထူးပြောပွဲမရှိမိမိတို့ရာထူးကိုအမှတ်မထားပဲတဦးခါကိုတဦးဖက်ပြီးကလူကခုံလူခုံလို့၍နေကြကုန်သည်ဖြင့်အရမတောက်တော့ကျွန်တော်မှကြည်၍ကောင်းသလိုဖြစ်လေတော့ဤအချိန်မှာ၁၇နာရီခွဲခဲ့ပြီဖြစ်လေဤနိုင်ဝက်ကြလင်ကျွန်တော်တို့ယခုဆောင်ရနေသောတိုက်ကြီးသည်ဇာတိပြတော်မည်ဖြစ်တော့ဤရာဇဝိအင်စပက်တော်ကိုဖေထွန်းဆက်အင်စပက်တော်ကိုလှထွေးနှင့်အခြားပလိတ်အမှုတန်း၃ယောက်မှမိမိတို့တွင်ရှိသည့်တာဝန်ကိုတည်သည့်အလားမကြာခဏဖဲဝိုင်းမှနေ၍နားဆွင့်ပြီးထောင်ကြလေဤကိုမင်းဟန်မှမူအရက်ကိုတစ်ခွက်ပြီးတစ်ခွက်ငှဲ့ရင်းရဲစရာမောစရာတို့ကိုပြောကြကဖဲကိုစိတ်ပါလက်ပါကစားနေသောကြောင့်အမှုရမ်းများမှာနေရာကမထတာပဲလာရောပြီးကစားနေသည်ကိုတွေ့ရသည့်အတွက်ကျွန်တော်ကပင်ကဲကိုမင်းဟန်တော်ပါအောင်ဗျာအချိန်လက်ကနေပါပြီအညောင်းညာကလေးဆက်ညာပါအောင်စို့ရာဇဝိအင်စပက်တော်ကိုဖေထွန်းမှာကျွန်တော်ပြောသည့်ကိုထောက်ခံသောအပြင်ကျွန်တော်အားကြည့်၍ခေါင်းညှိလိကိုမင်းဟန်မူကကိုကိုထိုးထိုးအီအီရိမ့်ရွယ်လျက်ကျွန်တော်တို့ကိုအံ့ဩသောမျက်နှာဖြင့်မျက်မှောင်ကြီးကိုယ်၍ကြည့်နေသောကြောင့်ကိုမင်းဟန်လွန်လွန်ကျူးကျူးမူးနေသည်ကိုတွေ့ရသဖြင့်၎င်းအားတွေ့ကြုံရရတတ်သောအဖြစ်အပျက်တို့ကိုတွေ့စေမြင်စေရသော၎င်း၌ဘေးတစုံတစ်ခုဖြစ်လိမ့်မည်လို့ဟုတွေးတောဆိုရင်မိလေ၏တို့အတွက်ကိုဖေထွန်းနှင့်ကိုလာထွေအားတိုင်မင်းအား၎င်းတို့လည်းကျွန်တော်အနီးတူထင်မြင်သောရှိကြသောကြောင့်ကျွန်တော်လည်းကိုရီမွေးအားခ
ခေါငင်ထူမစီပြီးရင်ကိုမင်းဟန်ကိုကျွန်တော်အိတ်ခန်းတွင်သို့ပို့၍၎င်း၏ကာသမနှင့်ကိုရီမွေးတို့ကိုပင်အပါမှစောင့်နေစီရလေ၏ကိုမင်းဟန်မှာပထမ၌ဝူဝဝနှင့်ယုံကန်ခြင်းပြုတော်လေအိတ်ရဲတဲ့သို့ရောက်သောအခါကလေးငယ်များပမာခနာကလေးနှင့်ပင်အိမ်မောကြခြင်းကြောင့်၎င်းတို့ဆိတ်အေးရလေ၏အေကန်တွင်၌ကကိုဖေထွန်းကိုလှထွေပလေးမှုတန်း၃ယောက်နှင့်ကျွန်တော်သားလင်ကျန်ရည်၍မိနစ်အနည်းငယ်အတွင်းဖြစ်လက်တန်သောအချင်းရာနှင့်ပတ်သက်၍မိတို့ပြုကြရမည်ကိုစီစဉ်လိုသောကြောင့်ကျွန်တော်ကပင်စတင်လျက်ကဲ့ကိုဖေထွန်းကျုပ်တို့ဘလို့လုပ်ကြမလို့အချင်းလေးနည်းနည်းပဲလိုတော့တယ်မိမိတ်ထားမလားမင်းနဲ့ဆက်အောင်လုပ်ပါသေးတယ်ဘလို့နိုင်ရမယ်အခွင့်ပြုမယ်ဆိုရင်အင်ကြီးကိုနည်းနည်းကြည့်ချင်ပါသေးတယ်ဟုတ်တယ်ဟုတ်တယ်ကျုပ်လည်းအကြံပေးမလို့ပါပဲလာလာအချင်းရှိတော့ဟုတ်ပြောပြောဆိုဆိုအေကန်းတွင်မှထွက်ခဲ့ရအိမ်မော်တို့သွားရောက်ကြလေ၏အိမ်မော်ရက်မှပစ္စည်းဟူ၍မရှိပကတိရှင်းလင်းနေသည့်ဖြင့်ဤနေရာမှစတင်၍ချူသံများကိုအောက်ကကြားရကြောင်းပြောပြသောအခါကိုဖေထွန်းကဒါဖြင့်ကျွန်တော်တို့ဒီကစပြီးစမယ်ကောင်းမယ်ထင်တယ်ဟုတ်ပြောဆိုလျက်ဆက်လက်၍ကြည့်ရှုရန်အောက်ထက်သို့ဆင်းလာကြပြန်လေ၏အောက်ထက်တွင်ပြန်လဲလဲအရာတွင်မှလူသေးမျက်နှာလိုလိုပေါ်ပေါက်ရာစာဖတ်ခန်းကိုတေးချစွာကြည့်ရှုကြလေ၏ထို့ပြင်ရခင်ကအလွန်ခြောက်ကဲ့၍ကျောင်းဝတ်ဖွယ်ကောင်းသောအတန်ကြီးကိုကြားရသဖြင့်ကျွန်တော်တနတ်နှင့်ပြက်လိုက်ခြင်းကြောင့်နယ်ရန်တွင်အပေါက်ကလေးဖြစ်လျက်နေသည့်နေရာကိုပြသရာကိုဖေထွန်းနှင့်ကိုလှထွေတို့မှတေချာစွာကြည့်ရှုကြလေ၏အတန်ကြာမှကိုဖေထွန်းကဟိုဘက်ကဘာရှိလဲဝယ်လုံနိုင်ရမယ်ကြုတ်ကြည့်တော့ဖြင့်ဘာမှမမြင်ဘူးဘေးကနေပတ်လှည့်ပြီးကြုတ်ကြည့်ပြီးနယ်ရန်ပေါက်တော့မတွေ့ရဘူးဒီဘက်ကတော့အခုမြင်တဲ့အတိုင်းအပေါက်ကြီးပဲဝယ်လုံနိုင်ရမယ်ဒီနေရန်ကတော့အုံမဟုတ်ဘူးအုပ်ဆိုရင်ဝဲလုံတော်ရမင်းတနတ်ကြီးစံပောက်ထွက်ပါမလားစဉ်းစားပါဦးဒီဟာအမေရိကန်မှာလုပ်တဲ့စက်ကူနေရန်တစ်မျိုးဗျဒီတော့အုပ်နေရန်နဲ့ဒီနေရန်ကြားမှာအခန်းဖြစ်စေတစ်ခုခုဟာလာဟင်းလင်းဖြစ်တာခံနေရမယ်အဲ့ဒါတော့ကြုံမသိပေဘူးဗျကြုံစိတ်ချင်းဒီနေရန်တော်အုပ်မှတ်နေခဲ့တယ်အုပ်တော့မဟုတ်ပါဘူးဟိုဘက်ကအုပ်ဆိုရင်မုတ်ချဒီကြားမှာတစ်ခုခုရှိရမယ်ဝဲလုံတော်ရမင်းအိမ်ထဲမှာတကားတွေအခန့်တွေအကုန်ဖွင့်ကြည့်ရလားကြည်တာပဲဘာမှထူးဆန်းတာမတွေ့ရဘူးကိုဖေထွန်းကကျင်းနေပုံမရနယံကိုသာတိခောက်၍ကြည်နေလေ၏အတန်ကြာမှကိုလာထွေးဘက်သို့လှည့်ပြီးမောင်းလာထွေးအရင်ကြီးမှနေဘူးလေဆိုမောင်းနောင်တော်ရှိစဉ်ကဘာမှထူးထူးခြားခြားမမြင်မိဘူးလားကျွန်တော်မှကိုဖေထွန်း၏မိကုံကိုကြားတော့အခါညာစွာအာအသင်လျက်ဩကိုလာထွေးကဒီအိမ်မှာနေဘူးသူကနော်ကျုပ်မသိဘူးကိုမင်းဟန်ကလည်းပြောမပြဘူးဟုတ်ပါတယ်ကိုကိုထွေးရှိတော့ကကျွန်တော်လည်းခိတ္တဆိုသလိုလာနေဘူးပါတယ်ဩဒါဖြင့်ကိုလာထွေးဟာမိမိမြပြောတဲ့နေပိုင်ကိုကိုထွေးဆိုတာရဲ့ညီပေါ့ဟုတ်ပါတယ်ကျွန်တော်မှကိုလာထွေးကိုကြည့်ရင်ကိုမင်းဟန်သည်အီရာဇဝဲအုပ်ကလေးနဲ့ကျွန်တော်အားညာဦးကမိဖွဲ့ပေးစဉ်ကအဖေကြောင့်၎င်းသည်မိမိမြ၏မတ်တော်ကြောင့်ကိုဖွင့်၍မပြောပါသည်ဟုစဉ်းစားမိလေ၏ကိုဖေထွန်းမမူတီလိုသောဖြင့်ပဲ့နေမောင်းလာထွေထူးထူးခြားခြားများဒီအိမ်မှာမမြင်မိဘူးလားတကားတို့အခန်းတို့မမြင်မိဘူးခင်ဗျာအေးလေဒါဖြင့်မနှက်ကြကြည်သေးတာပေါ့ဂိုင်းဝဲလုံတော်ရမယ်အချိန်လဲနေပြီအိမ်မော်တက်ကြမှာပဲမိတွေတော့အားလုံးနှိမ်ထားရင်ကောက်ပါလိမ့်မယ်အချိန်မှာ12နာရီထိုးဖို့9မိနစ်ခန့်များသာလိုတော့လေအေးရက်တွင်စွစုပေါင်းမှတိုက်သုံးလုံးသာလျှင်ရှိလျက်ကျွန်တော်ဤတိုက်မှာအလဲဖြစ်တော့ကြောင်းဘီဘက်ကတိုက်များငိမ့်သက်၍ကျွန်တော်တိုက်ကလည်းမဆူရင်ရက်ကွက်မှာလွန်စွာတိတ်ဆိတ်လျက်ရှိသည်သာဖြစ်ပေ၏အကယ်၍ဘီဘက်မှတစ်နှလုံးပင်လူနိုး၍ဆူညံစေကမူအင်ဂျင်အင်ဂျင်အလံဝေး၍လုံခြုံသောတိုက်တာများလည်းဖြစ်ခြင်းကြောင့်အတန်များကိုကြားရဖို့ကခဲရင်ပေ၏အေးမြသောလေပြေသည်တစ်ပင်ကြီးများကိုဖြတ်၍ထိုးပြီးလျှင်ကျွန်တော်တို့ထိုင်နေရာမှောင်ထဲသို့ဖွင့်လှစ်ထားသောတကယ်ချက်မှတွန်လောင်းတိုက်ခဲ့သည့်ဖြင့်တစ်ဖြက်ဖြက်ရှိနေလေ၏အေကန်တွင်ရှိကျွန်တော်၏နာယီကြီးမှတင်းတင်းတင်းဟုစနက်ချက်တီးလိုက်သောအခါကျွန်တော်တို့သည်ရှေးကထက်စိတ်အားထက်သန်လာကြသည်ဖြစ်သောကြောင့်နေရာမှမတိုင်မီမဲတညီတညာရဲထမိကြလေ၏ကိုဖေထွန်းကရှေးဟုလေးတန်းဖြင့်ငိမ့်သက်ရန်တားမြစ်တည်ပြီးမှကျွန်တော်တို့လည်းနေရာတွင်ပြန်၍ထိုင်ကြလေ၏ကျွန်တော်တို့လက်များမှတနတ်ကိုတင်းကျပ်စွာဆုပ်ကင်ထားကြလေ၏ထိုတော်တွင်ချူတန်ကလေးသည်လည်းတဖြည်းဖြည်းတနေရာမှပေါ်၍လာလေ၏အတန်ကြာသောအခါအတန်မှကျဲသည်ထက်ကျဲ၍လာလျက်
ကျွန်တော်တို့သည်အထက်စီကလိုလိုအောက်ထက်ကလိုလိုကြားနေရသောကြောင့်ကိုဖေးထွန်းလည်းဝေခွဲ၍မရနိုင်သည့်အလားလက်နှင့်ဓမီကိုအတန်ကြားသည့်ထင်ရသူတထိုးရဲထိုးနေသည်ကိုတွေ့ရလေ၏ဓမီထိုးသည့်နေရာသို့ကြည့်လိုက်သောအခါ၌ကမိသည့်အရာကိုမျှမတွေ့ခြူတန်တို့သည်သာတဖြည်းဖြည်းတိုးတက်ကျေလောင်၍လာသည့်အတွက်ကိုလာထွေးသည်ကျွန်တော်အနီးသို့တိုး၍ကလာသည်ကိုတွေ့ရလေ၏ပလေအမှုတန်းသုံးယောက်မှလည်းမှောင်ထဲတွင်ခြေရွှေ့တန်ကိုကြားရသဖြင့်၎င်းတို့ချင်းချင်းကပ်၍နေကြပြီးခံမှန်းသိရလေ၏ခြူတန်များကဆက်လက်၍တီးမြီလျက်ရှိလေ၏ကိုဖေးထွန်းကိုလာထွေးပလေအမှုတန်းသုံးယောက်နှင့်ကျွန်တော်မှအတန်မျှမပြုတ်ဝင်ပဲငြိမ်သက်စွာနားထောင်နေကြရဤတိတ်ဆိတ်ငြိမ်သက်သောအချိန်ကာလ၌ခြူတန်များသည်ကျွန်တော်တို့၆ယောက်အားဝိုင်း၍လောင်ပြောင်နေကြသည်နှင့်တူလေ၏ကိုဖေးထွန်းမှအခဲမကြေသည့်အလားအတန်များကြားရဖက်သူလက်နှိတ်ဓမီဖြင့်ထိုး၍နေလေ၏အတန်ကြားသောအခါခြူတန်များသည်ဆူညံနေရာမှရုတ်တရက်ရက်တန်၍သွားလေသည်၁၂နာရီထိုးသည်ကစား၍ဆက်ကာဆက်ကာမယံမနာပဲတီးမီနေရာမှယခုကဲ့သို့ရုတ်တရက်ရက်တန်သွားသောအခါကျွန်တော်တို့မှရုတ်တရက်ရက်တန်သွားခြင်းပင်လျှင်လမ်းဖြန်ရပြန်လေ၏သို့ရုတ်တရက်ခြူတန်များရက်ဆဲသွားသောအခါကိုဖေထွန်းလည်းကျွန်တော်တို့ရှိရာသို့ဖြည်းညင်းစွာလာပြီးလျှင်ကျွန်တော်အနေတွင်ကပ်၍ထိုင်သောကြောင့်ကျွန်တော်လည်းကိုလာထွေးဘက်သို့တိုး၍ကပ်နေရလေ၏ထိုအတော်အတွင်းတွင်ပင်ကျွန်တော်တို့နောက်စီမှလူတယောက်ကပ်၍ရက်နေသလိုလိုနာနာကပ်၍တစုံတစ်ခုကိုဖြင်းညင်းစွာပြောနေသလိုလိုတပြိုင်တည်းကြားရသောကြောင့်အားလုံးပင်နောက်သို့လှည့်ပြီးလျင်ကိုဖေးထွန်းကလက်နှင့်ဓမီဖြင့်ထိုးကြည့်ရာမိသည့်အရာကိုမှမတွေ့အခန်းတွင်၌ကျွန်တော်တို့ကြီးရှိသည်ကိုသာတွေ့ရသည့်အတွက်ပလေသုံးယောက်နှုတ်ဖျားမှဖះဖះဟုတန်တတန်ကြားရပြီလေကိုလာထွေးဤလက်မှာလဲကျွန်တော်လက်မောင်းကိုတင်းကျက်စွာလှမ်း၍စုပ်ကင်လိုက်သည်ကိုသိလိုက်ရလေ၏ကျွန်တော်တို့စိတ်တွင်လူတယောက်ကိုတွေ့မြင်ရမည်ဟုထင်မိရာယခုတော့ကလူရိပ်သူရိပ်ဟု၍မမြင်ရသောကြောင့်တာ၍ပင်လမ်းဖြန်ရလေ၏ကိုဖေးထွန်းမှလက်နှင့်ဓမီကိုသာတထိုးရဲထိုးနေသဖြင့်စဉ်းစား၍မရဝေခွဲ၍မနိုင်ဖြစ်နေသည်ကိုအကဲခံနိုင်လေ၏ဘယ်နဲ့လဲကိုဖေးထွန်းကြားလိုက်ရမဟုတ်လားကြားရဲတို့ပဲမဲ့ဘာမှမတွေ့ဘူးကျွန်တော်စိတ်ကတယောက်ယောက်ကိုတွေ့ရလိမ့်မယ်လို့ထင်မိတယ်အခုနေပုံကအင်မတန်ဆန်းနေတယ်ကျုပ်တို့နိုင်မှနိုင်မှမလားမသိဘူးကဲဒါဖြင့်ဒီမှာမထူးကြရင်တခြားခန့်ဘက်ကိုပြောင်းရစို့ဗျာကျုပ်တဘောတော့ဒီနေရာကပဲစောင့်နေခြင်းနဲ့အတန်များထက်ကြရအောင်လားလို့ကျွန်တော်တို့လူစုသည်နေကားဘက်သို့မျက်နှာမူကထိုင်ကြပြန်ရနောက်မှနေ၍အထက်နီးတိုင်းမှာနာနာမကပ်ပြီးတီတို့ပြောတယ်လို့လိုကြားရပြန်သဖြင့်လှဲ့ကြည့်ကြပြန်သောအခါကိုဖေထွန်း၏လက်နှင့်ဓမီရောက်မှမြည်သည့်အရာကိုမှမပြဘဲရှိနေပြန်လေ၏ဤတွင်ကိုဖေထွန်းသည်စိတ်လျှော့တကယ်သို့ကျွန်တော်အနီးသို့တိုးကပ်လာပြီးလျှင်ဝေလုံတော်ရမင်းမိဖွင့်ကြည့်မှပဲတေတော့မဟန်ဘူးဟုပြောသောကြောင့်ကျွန်တော်လည်းခလုတ်ရှိရာသို့သွားရောက်ခါမိဖွင့်လိုက်ရအခန်းတွင်၌ထူးထူးခြားခြားမြည်သည့်အရာကိုမှမတွေ့ရဘဲရှိလေ၏ဤသို့ကျွန်တော်တို့လည်းဤနေရာ၌ဆက်လက်နေခြင်းဖြင့်အကျိုးထူးမည်မဟုတ်သဖြင့်အခြားခန့်သို့သွားရန်ကျွန်တော်ကအကြံပေးရာကိုဖေထွန်းကိုလာထွေးနှင့်ပလေအမှုတန်းသုံးယောက်မှနောက်ကျကြံရည်မည်ဆိုသောကြောင့်တစ်ဖြက်ဖြက်ပင်ထား၍လိုက်ပါလာကြလေ၏ဖြက်ဖြက်လက်လက်ပင်ထား၍လိုက်ပါလာကြလေ၏အခြားခန့်တွင်သို့ရောက်သောအခါတွင်လည်းလူကောင်သူကောင်ကိုမမြင်ရဘဲအတန်ကိုသာတိုးတိုးကြားနေရသောကြောင့်ကိုလာထွေးလည်းစကားမပြောဘဲပကတိတိတ်ဆိတ်နေလျင်တို့တဲ့ကြောက်ရွံ့လာမည်ကိုဆိုရင်ဒီအလား၎င်း၏အတန်ကိုမြင်လျက်ကျွန်တော်တို့ဘယ်နဲ့လုံလဲအကောင်ထဲကိုလည်းမမြင်ရပဲနဲ့ပလေသားတရားအတန်ကိုကိုလာထွေးခဲ့သို့ပင်မြင်တယ်လျက်ဟုတ်တယ်ဆရာဘာမှလည်းမမြင်ရပဲကျွန်တော်တို့ဘလို့လောက်ကြရမှာလဲအတန်ကိုသာကြားနေရတာထို့သောကြည်ကြည်လောင်လောင်တူးကိုတူးအားပေးသည်အလားပြောဆိုနေကြခြင်းတော်ညာမောင်ထဲတွင်ထိုင်နေစဉ်ကတီးတို့တီးတို့ကြားနေရသောမကွဲမပြသည့်အတန်ကြီးကိုဆက်ဆက်၍ကြားမြဲကြားနေရပြန်သောကြောင့်ကြာသောထိုအတန်ကြီးကြောင့်ပင်လူများတိုးတက်လန့်ဖြန့်၍ကုန်ပြီဆိုသည့်အတွက်ကျွန်တော်ကပင်စတင်ပြီကဲကိုဖေချွန်လာဗျာအောက်ထက်ဆင်းကြည့်အောင်ဟုပြောပြောဆိုဆိုကိုဖေချွန်လက်မှလက်နှင့်ဓမီကိုယူပြီးလျင်ကျွန်တော်ပင်ရှေ့ဆောင်ပြုလျက်ဆင်းသက်လာခဲ့ရာပလေသားသုံးယောက်သာမဟုတ်ကိုဖေချွန်နှင့်ကိုလာထွေးတို့တော့မှကျွန်တော်နောက်ကခြံ၍မလာရဲပဲရှိသူသာအတင်းတို့၍အလူရဲ့ဆင်ကြသောကြောင့်ကျွန်တော်မှ၎င်းတို့၏တတိကိုချီးမွမ်းမိကအမောင်ကြီးတဲတွင်တယောက်တည်းပြုံးရမိလေ၏အောက်ထက်ခန်းတွင်သို့ရောက်သောအခါဒ
တခန်းလုံးမောင်တိချထားသောကြောင့်ကလထိုင်များစပွဲများကိုဝင်၍မတိုက်မိအောင်ကျွန်တော်ကပင်လက်နှင့်တမ်းမိထိုး၍ပြရလေ၏စပွဲဤတွင်လူစုမြင့်လျင်ပင်ကျွန်တော်တို့ကြောပတ်နေရန်ကိုကုတ်ချစ်၍နေသလိုလိုအတန်ကြာရသည့်အတွက်တမ်းမိများထိုးကြည့်သည်တွင်လည်းတစုံတရာမတွေ့ရကုတ်ချစ်၍နေသောအတန်တီသာမြည်မြဲမြည်နေသည်ကိုကြားရလေ၏ကျွန်တော်လည်းလက်နှင့်တမ်းမိဖြင့်တစ်ချက်မျှဖြက်ခနဲထိုးလိုက်ပြီးလျင်ကျွန်တော်အပေါင်းဖော်များအားအကဲခတ်ကြည့်ရအချားသူများကိုမဆိုထားပြီးကုဖေထွန်းတော်မှမျက်နှာများပြက်နေသည်ကိုတွေ့ရလေ၏သို့သောယခုနိုင်ရန်ကိုတစ်ဖက်ကကုတ်နေခြင်းမှာအချောင်းတစ်ခုခုရှိတန်ရသည်ဟုကျွန်တော်မှယူဆမိပြီးဖြစ်သောကြောင့်လာပြာကုဖေထွန်းတစ်ဖက်ကလှည့်ပြီးတွားကြည့်ချင်အောင်ကုဖေထွန်းမှာမလုံရှားပဲငြိမ်သက်စွာနေသောကြောင့်ကျွန်တော်ကပင်ကဲကိုလာထွန်းလဲလိုက်ခဲ့ဗျာဘာလဲဆိုတာသိရတာပေါ့လာပါဗျာလာချပါဤကဲ့သို့ကျွန်တော်ကဆရာထက်တန်စွာခေါ်ငင်နေသည်တွင်မြင်းပယ်နေလျင်တတိကြောင်ရာသို့ရောက်မည်ဆိုသောကြောင့်၎င်းတို့နှစ်ဦးလည်းကျွန်တော်နောက်ပွားမှကဲ့၍လိုက်ပါလာကြလိမ့်ဤ၎င်းတို့လိုက်သည်ဆိုလျှင်ပင်ပလဲအမှုရန်သုံးယောက်တို့လည်းမနေသာတော့ပဲနောက်မှလိုက်လာကြလိမ့်ဤအခဲပြင်သို့ရောက်၍အကွေကလေးကိုချိုးမြည်ပြုတွင်မှောင်နှင့်မဲမဲဖြစ်နေသည့်ကြားမှပြာလဲလဲအယောင်တစ်ခုရှက်တန်းလျက်ထိုးရောင်ကြီး၏အကြားမှလူသည်ဦးကောင်းကြီးတစ်ခုသည်ပြူးကြောင်ကြောင်နှင့်ကျွန်တော်တို့ဘက်သို့လှည့်ကခေါင်းညှိခေါ်သလိုလိုပြုလုပ်နေသည်ကိုတွေ့ရသောကြောင့်ရုတ်တရက်တော့ကျွန်တော်လည်းနောက်ဆုတ်၍သွားမိလေ၏ဤတွင်အခြားသူများလည်းလန့်ပြီးနောက်သို့လှည့်မြန်စွာဆုတ်ခွာသွားကြသံကိုကြားလိုက်ရလေ၏မိတို့ပင်လန့်၍နေစေကျွန်တော်တွင်ကကြောက်စိတ်ထက်နှိမ်နှင်းလိုစေအချောင်းတိလိုစိတ်တို့ကအမဲမပြက်လှုံ့ဆော်လျက်ရှိဖြစ်သောကြောင့်ကျွန်တော်လက်တစ်ဖက်တွင်ခြင်ထားသော၆လုံးပြူတနက်ဖြင့်ထိုဥကောင်းကြီးစီတို့ချိန်၍မောင်ထဲမှလှမ်းကာပြစ်လိုက်လျာကျွန်တော်စိတ်တွင်ထိုဥကောင်းကြီးတက်တဲ့ထိမှန်ပြီးဟုထင်လိုက်မိလေ၏ကျွန်တော်နောက်မှအဖော်များမှမူကျွန်တော်တနက်ဖြင့်ရုတ်တရက်ပြစ်လိုက်သည့်အတွက်တိုးတက်၍လန့်ပြီးလျှင်မောင်ကြီးထဲမှပင်ခုံ၍ပြေးမိသောကြောင့်ပလေအမှုရန်တယောက်မှအာလွန်ပြီးလဲ၍ပင်နေလေ၏ကျွန်တော်မှ၎င်းတို့ကိုဂယုမဆိုင်အားသေးပဲမိကိုပြေး၍ဖွင့်လိုက်ရာကိုဖေထွန်းနှင့်ကိုလာထွေးတို့လည်းဤရင်မှကျွန်တော်အပါသို့ကဲ့၍လာကြလေ၏လူသည်ဥကောင်းကြီးကိုမြင်ရသည့်နေရာသို့သွား၍ကြည့်သောအခါနယံတွင်အပေါက်ဖြစ်လျက်သွေးတဆက်ဆက်စီးဆင်းနေသည်မှတပါအခြားမတွေ့ရပဲရှိလေ၏ကျွန်တော်လည်းမကြင်နဲ့၍ဆက်လက်စူးစိုက်ပြီးကြည့်နေရာကိုလာထွေးနှင့်ပလိတ်အမှုတန်းသုံးယောက်မှမူအိမ်တွင်၌မနေဝင်းတော့သည့်အလားဖဝါးနှင့်တင်မတသားရဲကြအောင်ပြေးကြလေ၏ကိုဖေးထွန်းမှမူသွေးများပြက်၍သွားသည့်အလားကျွန်တော်ကိုပင်တွေ့၍ကြည်နေခြင်းကြောင့်ကျွန်တော်လည်းသွေးဆက်များကိုအသာထား၍စောစောကအေဂန်တွင်၌ကြံရည်သည့်ဘရန်ဒီပလင်းကိုပြည့်၍ယူကကိုဖေးထွန်းပစက်သေးသို့အတင်းလောင်းချရလေ၏ထို့တွင်တွင်အိမ်ပြင်ခြံထဲမှအမလေးဟုအော်သံများကြားလိုက်ရပြီးနောက်ကဘာလောကရက်တစ်ခုလုံးစိတ်ငြိမ်သွားသကဲ့သို့ဖြစ်လေ၏ဤတွင်ကျွန်တော်မှများစွာထိတ်လန့်ခြင်းဖြစ်မိလေ၏ထိတ်လန့်ခြင်းမှာတရေတစီများအားကိုဖေးထွန်းကိုလာထွေးတို့လူစုကဲ့သို့ထိတ်လန့်ခြင်းမဟုတ်ကိုဖေးထွန်းကိုလာထွေးနှင့်ပလိမှုရန်၃ယောက်တို့စိတ်တုံလှုပ်ထောက်ချခြင်းအတွက်ထိတ်လန့်ခြင်းဖြစ်မိလေ၏ဤညာဖို့၌ကိုမင်းဟံမှလည်းမူးမူးယူးယူးနှင့်အိပ်ပျော်၍နေပြီဖြစ်၏ကိုလာထွေးနှင့်အမှုရန်၃ယောက်မှကမန်းကရန်ထွက်ပြေးကြရာခြံထဲ၌မြည်တို့ဖြစ်သည်မသိအမလေးဟုအော်သံများကိုသာကြားလိုက်ရ၏သို့သောကိုမင်းဟံအားစောင့်ရှောက်လျက်အိပ်နေသောကိုမင်းဟံ၏ကာသမားနှင့်ကိုရီမွေးတို့သာကျွန်တော်ကဲသို့အကောင်းကျန်နေကြ၏သို့သောကိုမင်းဟန်၏ကာသမများသည့်၎င်းကျွန်တော်ကိုရီမွေးသည့်၎င်းအာကိုအားထားပြုလောက်သူများမဟုတ်ရာကျွန်တော်မှာအကူအညီတောင်းချင်သောမှတောင်းရမည်သူမရှိကိုဖေးထွန်းကိစ္စမှာစိုးရင်ပွဲဖြစ်ခြင်းလည်းဖြစ်နေမည်အပြင်ဘက်ကအမလေးဟုအော်ကျင်း၌လည်းမြည်သည့်အကြောင်းကြောင့်မသိရာဤသို့တယောက်ထဲနိုင်နေအောင်မလုပ်နိုင်သည့်အတွက်ထိတ်လန့်ခြင်းဖြစ်မိ၏ထို့တွင်တွင်ဟေ့ကိုမြင့်မောင်ကိုမြင့်မောင်ဟေ့ကိုမြင့်မောင်ဟုအော်၍ခေါ်တန်းကြသဖြင့်ကြည်လိုက်ရာကိုမင်းဟန်အမှုပြေသွားသည့်အလားကျွန်တော်စီတို့လာနေသည်ကိုတွေ့ရသည့်အတွက်အာတက်မိပြီလေပြုတ်ကိုမင်းဟန်နာစမ်းမအောင်ဒီကိုဟုအော်၍ခေါ်မိလေ၏ကိုဖေးထွန်းမှာကိုမင်းဟန်ဤလက်တွင်သို့ရောက်မှပြန်၍တတိယသည့်အလားထိုထိုဤသို့ကြည်နေခြင်းကြောင့်ကိုဖေးထွန်းကိုဖေးထွန်းတတိယဟုတ်လားလာပါဘာမှကြောက်စရာမရှိတော့ပါဘူးလာလာကျွန်တော်အခန်းမှာသွားပြီးခဏအိနေလိုက်ဟုတ်ပြောပြောဆိုဆိုကိုမင်းဟန်ဤအကူကြီးဖြင့်အိယာရဲသို့တွဲ၍ပို့သည်ဖြင့်ကို
ကိုဖေးထွန်းလည်းငြိမ့်သက်စွာပင်ကြံ့ရင်လေ၏ကိုမင်းဟန်၏ကားမောင်းသမားနှင့်ကိုရီမွေးတို့မှတဦးကိုတဦးဖက်လျက်နှင်းနှင်းချက်ချက်ကြီးအိပ်ပျော်နေလေ၏ပထမ၌တော့၎င်းတို့နှုတ်အားနှုတ်မြည်ချင်မိ၏နောက်မှ၎င်းတို့နိုး၍ကြောက်လန့်နေလျင်အမှုပုံမြည်ဆိုသောကြောင့်ကိုမင်းဟန်နှင့်နှစ်ယောက်သွေးတစ်ပေါက်ပေါက်ကြာနေသည့်နေရာသို့ရောက်သွားကထိုညအဖိုးအဖြစ်ပြက်တွေကိုအတူချုံ၍ခက်မြန်မြန်ပြန်လှန်ပြောပြလေ၏ကိုမင်းဟန်မှာတစုံတရာမပြောဘဲလေးနက်စွာစဉ်းစားနေ၍ကျွန်တော်လည်းနေဦးကိုမင်းဟန်ကျုပ်တို့ချန်နဲ့စဉ်းကြည့်ဦးမှာကိုလာထွေးတို့ဘာဖြစ်နေမှန်းမသိဘူးခမရတဲ့နဲ့ပါရင်မဟုတ်လားချန်နဲ့မှာမောင်နဲ့မဲမဲဖြစ်၍ကျွန်တော်တို့အိမ်တွင်မှထွက်လာတော့ခါလေးကလေးကြာနေသည်ကိုတွေ့ရလေ၏ကျွန်တော်စိတ်မှာကိုလာထွေးသည်ကြောက်အားလန့်အားနှင့်ပြေးရင်တစ်ပင်ကိုဝင်တိုက်မိ၍အော်ဟင်ချင်းမင်ဖြစ်တန်ရသည်ဟုတွေ့တော့ကတစ်ပင်များရှိရာသို့လနဲ့တမီဖြင့်ထိုးကြည့်လိုက်လေ၏သို့သောသုံးတရားမတွေ့ရဘဲလမ်းကလေးအတိုင်းနှစ်ယောက်သားလျှောက်လာရာအတန်းကြာမိသောအခါကိုမင်းဟန်ကကျွန်တော်လက်ကိုရုတ်တရက်ဖန်ကိုက်ပြီကိုမင်းမဒီချံဝါနာမှာကြည်စမ်းဘာကြီးလဲဟိုအသက်ကိုပင်မှားအောင်မရှူနိုင်မဲကြောက်အားလန့်အားနဲ့ပြောတော့ကြောင်းကျွန်တော်လည်းချံဝါစီတို့လှမ်း၍ကြည်လိုက်ရာမောင်နှင့်မမဲတဲ့၌ပြာလဲလေအောင်များဖြာ၍ထွက်ခါလေးဘက်ထောက်နေသည့်ခွေးကြီးလိုလိုသဏ္ဍာန်တစ်ခုကိုတွေ့မြင်ရသည့်အတွက်ရှေ့သို့ဆက်မသွားနိုင်ပေအတန်ကြာကြည့်နေမိလေ၏ခဏမျှကြာသောအခါထိုအစင်းသဏ္ဍာန်မှာရုပ်ရှိပင်ပြောက်ကွယ်သွားသည်ဖြင့်ကျွန်တော်လည်းတိလိုသောဖြင့်ခြံဝါးသို့ပြေးရာကိုမင်းဟန်မှာကျွန်တော်ကိုသာတွင်တွင်ကြီးကင်ထားသောကြောင့်ပြေးခြင်းသလိုမြ мян ဆန်းဆန်းမပြေးနိုင်မရှိလေ၏ထိုထူးဆန်းသောအစင်းသဏ္ဍာန်ကိုမြင်ရရာသို့မှန်း၍လက်နှိပ်တမိဖြင့်တေချာစွာထိုး၍ကြည့်လိုက်သောအခါတွင်ကတစုံတရာမတွေ့ပန်းချုံကလေးနှစ်ချုံသာလျှင်လေကလေးတိုက်ခတ်၍ရင်းညွတ်ကားရှိနေသည်ကိုတွေ့ရသဖြင့်ဤထူးဆန်းသောအချင်းအရာကိုမသိနားမလဲတိုင်းစဉ်းစားရင်းထိုနေရာ၌အတန်ကြာနေမိလေ၏။နောက်မှကိုလာထွေးတို့ကိုသတိရပြန်၍ဆက်လက်ရှာဖွေမိပြုရာကိုမင်းဟန်ကလေးတန်းဖြင့်ဟေ့ကိုမြင့်မောင်မဖြစ်ဘူးထင်နဲ့။အိမ်ထဲရင်လည်းပြန်ဝင်မှာအိမ်ပြင်ရင်လည်းပြီးမှာပဲ။ကျုပ်တော့ကြောရီစိတ်လာပြီ။မဟုတ်ဘူးကိုမင်းဟန်ဟောဟူနာကပဲခုနာခွေးလိုကောင်းကြီးကိုမြင်ရတာခုပဲစီပြောက်သွားလေပြေးသွားတာလည်းမမြင်လိုက်ရဘူးအဲ့ဒါကျုပ်စိတ်မကြည်နဲ့ဘူးတခုပဲအခုပဲတခါလေးစုံစမ်းချင်တယ်တော်ဝါတော့ကိုမြင်မောင်ရခမည်းကိုရှစ်ကြီးခိုးပါရဲ့ကျုပ်ကြိုင်ပြေးမိလိမ့်မယ်လာပါသွားကြမယ်ဟုကိုမင်းဟန်ကကျွန်တော်သာမပြန်ရင်၎င်းမှာအတင်းပြေးမိဟန်ဖြင့်ပြောနေသည့်အတွက်ကျွန်တော်အားထောက်ထားညှတာတာကိုကဲအားလုံးပြန်ရင်လည်းပြန်ကြတာပေါ့ဒါပေမဲ့ကိုလာထွေးတို့အတွက်တဲပြီးစိတ်ချဘူးတီတော့နည်းနည်းပါပါဟိုဘက်ဒီဘက်ဆိုသလိုလိုက်ကြည့်ကြအောင်ဆိုမတော်တစုံတစ်ခုဖြစ်နေရင်ခမည်းတော်ဝင်လည်းမကင်းဘူးပြီးစင်စစ်တော်လည်းအခုကြောက်စရာမရှိတော့ပါဘူးဟိုဟာကြီးကိုမြင်လိုက်ရတော့ဘာမှမဟုတ်ဘူးဟုဖြောင်းမြပြောဆိုလျက်တနေ့တမီဖြင့်ဘေးတစ်ဖက်တစ်ချက်သို့ထိုးကြည့်ရတစ်ပင်တစ်ခုချင်းရင်တွင်လူနှင့်တူသောသဏ္ဍာန်တစ်ခုကိုတွေ့မြင်ရခြင်းကြောင့်ကျွန်တော်လည်းပန်းမင်များပေါ်ခုံလွားကထိုနေရာသို့သွားမိလေ၏အနည်းတို့ရောက်၍လက်နှင့်တမီဖြင့်ထိုးကြည့်လိုက်သောအခါအမှုရန်သုံးယောက်နှင့်တယောက်ဖြစ်၍၎င်း၏နှစ်ဖူးတွင်လည်းကြီးစွာသောဒဏ်ရာရလျက်မိမျောနေသည်ကိုတွေ့ရသဖြင့်၎င်းအားကြပြာကြရာထမ်းကကိုမင်းဟန်ရှိရာသို့ခေါ်လာခဲ့ရလေ၏ပန်းမင်တပင်မီးတပင်တချုံမီးတချုံဖြတ်၍သွားမိသောအခါတမီအောင်သည်အခြားပလက်အမှုရန်တယောက်ကိုထိုး၍ပြသောကြောင့်ကိုမင်းဟန်အားခေါ်ပြီးလင်၎င်းတို့ကိုအင်းစီတို့ခေါ်လာခဲ့ရသည်အင်းတို့ရောက်၍နောက်တွေ့သောပလိတ်မှုရန်ကိုကြည်သောအခါတန်ရာဟု၍မတွေ့မရှိရဘဲလျက်ပထမအမှုရန်ကဲ့သို့ပင်မိမျောနေသည်ကိုတွေ့ရသဖြင့်ကိုမင်းဟန်နှင့်တိုင်ပင်ပြီးဗဟန်းဌာနမှတဆင့်ဈေးရုံကြီးသို့ပို့ရန်ပြင်ဆင်ရလေ၏ကျွန်တော်လည်းကိုမင်းဟန်၏ကားမောင်းသမားကိုနှုတ်ရန်အိတ်ခမ်းထဲသို့သွားသောအခါကိုဖေထွန်းမှကျွန်တော်တို့သက်၍ထားခဲ့သည့်နေရာတွင်မရှိတော့သဖြင့်ရုတ်တရက်အာသင်ပြီးထိုးထိုးအီအီလှမ်း၍ကြည်ပြန်ရ၌လေမတွေ့ရှိရပဲရှိသောကြောင့်ကိုမင်းဟန်စီတို့လှမ်း၍ပြောရာကိုမင်းဟန်ကခမည်းတော်ဒီမှာဗျဘာဖြစ်နေမှန်းမသိဘူးကြောင်တက်တက်နဲ့မေးလို့လည်းမရဘူးဟုပြောသဖြင့်ကျွန်တော်လည်းကားမောင်းသမားနဲ့အတူပြေး၍သွားသောအခါကိုဖေးထွန်းမှကိုမင်းဟန်ပြောသည့်အတိုင်းတွေ့၍သာကြည်နေကြသည်ကိုတွေ့ရှိရ၍၎င်းတို့အတွက်စိတ်တမျိုးပူပန်ရပြန်လေ၏ဘမသူ့ကိုသွားတွေ့တယ်လေကျုပ်လည်းအိယာထဲမှာမမြင်လို့လိုက်ကြည့်နေတယ်။ခမည်းတော်ကတော့ကျုပ်လည်းအခုနသွေးဆက်တွေကျနေတာကိုကြည်ဦးမလို့ဆိုပြီးသွားတယ်။
ဟိုနားကြတော့ကိုဖေးထုံးလဲစိုက်ကြည့်နေတာနဲ့ကျုပ်ကဘလို့သဘောရတယ်လဲလို့သူ့ကိုမေးတယ်။ဒါပေမဲ့စကားပြန်မပြောဘူး။သွေးတွေကသာစိုက်ကြည့်နေတယ်။ကျုပ်ကထမေးတော့လဲဒီလိုပဲ။ဒါနဲ့လက်ကိုလှုပ်ပြီးမေးပြန်တယ်။ဒါနဲ့လည်းကျုပ်ဘက်ကိုလှဲ့မကြည့်ဘူး။ကျုပ်လည်းမသင်္ကာရနဲ့ဒီကိုဆွဲခေါ်လာခဲ့တာပဲ။ခေါ်လို့လည်းပြန်မထူးဘူးဗျ။အုံနှောင်များပြတ်သွားသလားမသိဘူး။ကဲဒါဖြင့်သူ့ကိုပါခေါ်ပြီးသွားမှာပဲ။အလကားချိန်ကုန်တယ်။ဟုတ်ပြောပြောဆိုဆိုပလေသားနှစ်ယောက်ကိုကိုမင်းဟန်နဲ့၎င်း၏ကားမောင်းသမားကိုယူစီ၍ကိုဖေးထွန်းကိုကျွန်တော်ကထမ်းပြီးရင်မော်တော်ကားနှင့်တင်ကဗဟန်းဌာနသို့မောင်းနှင်ခဲ့ကြလိမ့်ဤ။လမ်းတွင်ကျွန်တော်မှာကိုလာထွေးနှင့်ကြံပလေတယောက်ကိုစိတ်မချနိုင်၍မော်တော်ကားအပြင်သို့ခေါင်းပြူ၍မကြမကြကြည့်မိလိမ့်ဤ။သို့သောဒုစုံတစ်ခုကိုမမြင်မတွေ့၍အမျိုးမျိုးစိုးရိမ်ပူပန်ရင်းဖြင့်လိုက်ပါလာခဲ့လေတော့သည်။နာဆင်ပေးခဲ့တာအားလုံးကိုကျေးဇူးတင်ပါတယ်ရှင်။ကျမတို့အပိုင်း6မှာပြန်ဆုံကြမယ်နော်။ကောင်းသောနေ့လေးဖြစ်ပါစေရှင်။